ဟုတ okay, ်ကဲ့အ like, so, so, ားလုံးပဲမင်္ဂလာပါခင်ဗျာ IT Happy Channel မှာပြုလုပ်ပါတယ်။ဒီခွက်ကကျွန်တော်ရဲ့ IT Happy Channel မှာဖုန်းပညာနဲ့ပတ်သက်ပြီးတော့ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့စရာတွေအမျိုးမျိုးကိုကျွန်တော်လေ့လာပြီးတော့တင်လာပေးမှာဖြစ်ပါလေခင်ဗျာ။ဒါကြောင့်ဘုန်းနဲ့ပတ်သက်ပြီးတော့အသိပညာပို့သတိုးဝါကျင့်တဲ့ပို့ပေါ်များကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ထားပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်။ Subscribe ป๋องซังก็โปรลงออกมาแล้วสู่เองไม่สุรผู้ YouTube Video ไฟล์บ่ครับเนี่ยခုဒီနေရာလေးကကျွန်တော်ရ YouTube Video ไฟล์ပဲဆိုကြပါစု Video ไฟล์ owner မှာอันนี้อย่าง subscribe လေးရှိတယ်ခင်ဗျာအဲ့ဒီอย่าง subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါလို့တောင်းဆိုခြင်းပါတယ်ဟုတ်ကဲ့ကျွန်တော်နှိပ်ပြပါမှာခင်ဗျာဟုတ်ကဲ့อันนี้อย่างအင်္ဂလိပ်လိုဆို subscribe ပေါ့ခင်ဗျာညီမလူဆိုရင်စိုင်းအသွင်းရဖြစ်ပါတယ်ဟုတ်ကဲ့အဲ့ subscribe လေးကိုတစ်ချက်လောက်နှိပ်ပြပါခင်ဗျာ subscribe လေးကိုနှိပ်လိုက်ပြီဆိုလို့ဈေးလိုမျိုးအမဲရောက်လေးနှစ်กั้วပေါ်လာมาဖြစ်ပါတယ်အဲ့ဒါဆိုလို့ဈေးကျွန်တော်တို့က คอล้องปုံလေးก็เดี๋ยวเราให้นึกไปมาဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီคอล้องလေးก็เดี๋ยวเราให้นึกไปบาลูတောင်းဆိုခြင်းပါတယ်ဟုတ်ကဲ့คอล้องလေးให้นึกได้ယင်คอล้องလေး3ခုပေါ်လောက်มาဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုရင်အပေါ်ဆုံးคอล้องလေးကိုเดี๋ยวเราให้นึกไปบาลูတောင်းဆိုခြင်းပါတယ်ခင်ဗျဟုတ်ကဲ့အပေါ်ဆုံးคอล้องလေးကိုเดี๋ยวเราให้นึกไปบาลูခင်ဗျဟုတ်ကဲ့အပေါ်ဆုံးคอล้องလေးကိုให้นึกไปไล่ရင်ดาပြီးด้ွား၏ဖြစ်ပါတယ်ပြီးด้ွားလဲဆိုလို့ရှင်ကျွန်တော်ရဲ့ ID Happy Channel မှာ message တွေซีนတွင်းနေတယ်ဆိုလို့အသိပေးရပါတယ်ဒီစာจောင်းလေးရပါခင်ဗျဒါညီမလို့ဆိုရင်ซีนတွင်းနေတယ်လို့ခေါ်ပါတယ် English ဆိုရင်ก็ Subscribe လုပ် डाला လဲ အဲ့ဒီခေါင်းလောင်းလေးကတော့ကျွန်တော်ရဲ့ ID Happy Channel မှာကျွန်တော်ဗီဒီယိုဖန်နေအသစ်လောက်ပြီးတော့တင်တိုင်းတင်တိုင်းမိတ်ဆွေတို့စီကိုအကြောင်းကြားလောက်မှာဖြစ်ပါတယ်ခင်ဗျမိတ်ဆွေရဲ့ပုံမှာခွန်ကလေးမြင်အောင်အကြောင်းကြားလောက်မှာဖြစ်ပါတယ်အဲ့ဒီခါမှာမိတ်ဆွေတို့ကဂျန်နိတက်တဲ့အကြောင်းအရာအသိမဝင်စာလက်ကျွန်တော်ဆိုရင်ပို့ပြီးတော့ကြည့်နိုင်အောင်မှာဖြစ်ပါတယ်ခင်ဗျဂျန်နိတက်ရကြောင်းမဟုတ်ဘူးစိတ်ဝင်စားဘူးဆိုရင်လက်မှတ်လေးနဲ့တွန်းတွန်းလာယူနေပျောက်တော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ ID Happy Channel မှာ ID Happy Channel မှာအရင်ဥဆုံးဒီလိုမျိုးလေး အမေရောက်ပြန်အောင်လုတ်ပြီးရောဒီလိုခေါက်လိုက်မိတဲ့ပုံလေးကိုအရင်ကဆုံးထုတ်ထားပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့။အဲ့ဒါလေးကိုအရင်ကဆုံးထုတ်ထားပေးပါလို့တောင်းဆိုချင်ပါတယ်။ကျွန်တော်ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့စီအများကြီးကိုကျွန်တော်လေးလာပြီးတော့တစ်นิดတစ်မျိုးတင်လာပေးမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့။ဟုတ်ကဲ့တ pengg ကြီးအားလုံးပဲမင်္ဂလာပါခင်ဗျ။အဲ ID Hub B Channel မှာကြည့်လို့ပါတယ်။ เมื่อกี้ก็เมสสี่ลูกกูจะเอาไปจองให้ละไปเหมือนกันคือเซียนเอ่อกูเยเฟซบุ๊กครับเนี้ยกูเยเฟซบุ๊กนําเน่ดิเซ็งลูกเนี้ยอย่าลုံးไม่เอาเนาะครับเนี้ยเพราะฉะนั้นกูเยเฟซบุ๊กกูตุ๊มญาชะลုံးเหมียวอองป้องเลยหนีดีสิบาร์เนาะครับเอ่อลิงก์ก็เบ่ช่าๆเบ่ก็เบ่ช่าๆบอกครับเฟซบุ๊กก็เบ่ช่าๆยูทูบก็เบ่ช่าๆเอ่อกูเก๋ก็เบ่ช่าๆบอกครับกูเยเฟซบุ๊กกูตุ๊มญาเนี้ยช่าได้ครั้งจายิงชะลုံးเหมียวอองกูป้องหนีโลย่ะเนาะครับ အဲ့ဒီပုံလေးနေလေးကိုကျွန်တော်အများကြီးပြမှာဖြစ်ပါတယ်။ကိုယ့်ရဲ့ Facebook ကိုသူများရှာလုံးမရအောင်လုပ်တဲ့နေပေါ့ခင်ဗျာ။ဟုတ်ကဲ့။ကိုယ့်ရဲ့ Facebook ကို comment ဆုရရင်ဘယ်လိုလဲကိုယ့်ရဲ့ကိုယ့်ရဲ့ Facebook ကလှုပ်ရတယ်ပေါ့ခင်ဗျာ။ပြောမယ်ဆုရရင်တခြားတစ်ခုအကြောင်းရတွေကိုအဲကျွန်တော်လှုပ်ရတယ်အကြောင်းရတခုကိုကိုယ်ကလုတ်ထားတယ်ပေါ့နော်။လုတ်ထားတဲ့ခါကြရောရှင်ကိုယ့်နာမည်နဲ့ကိုယ်လုတ်ထားတယ်ပေါ့ခင်ဗျာ။ကိုယ့်နာမည်ကိုယ်လုတ်ထားတဲ့ခါကြရောကိုယ့်နာမည်ကတခြားကသိပါတဲ့ခါကြရောကိုယ့်နာမည်နဲ့အဲ Facebook မှာຢာပြီးတော့ရှာမလို့ပေါ့ခင်ဗျာ။အဲ့လိုရှာတဲ့ခါကြချင်းရှာလုံးမရအောင် အဲ့လိုပဲကိုရဲ့အကြောင်းအရာတွေ Facebook မှာတင်ထားတယ်ကိုရဲ့ Facebook ကလည်းနာမည်ကြီးနေတယ်ပေါ့ခင်ဗျာနာမည်ကြီးနေပြီးတော့ Internet မှာလူသိများနေတယ်ပေါ့ခင်ဗျာဒါပေမဲ့အဲ့လိုကြီးနာမည်မှလူသိများတဲ့ခါကျတော့သူများတွေကအဲကိုကိုကိုရဲ့ Facebook ဟာဖို့ဟာဖို့ပဲဖြစ်ဖြစ်ကိုရဲ့ Facebook မှာတကယ်ချင်းအဖြစ်နဲ့ရောင်းဆောင်ဝင်လာပြီးတော့စီးပွားရေးလုပ်มาလဲဆိုရင်ရပါပါတယ်ဟုတ်ကဲ့အဲ့လိုမျိုးတွေဒါကြောင့်ဘယ်လိုအဲ့လိုမျိုးတွေကိုရှိကိုလာပြီးတော့ update လုပ်ပါဘူးမဖြစ်အောင်ပေါ့ခင်ဗျာကိုရဲ့ Facebook ကို share လုံးမရအောင်ပေါ့ခင်ဗျာ ကိုတင်နာတော့သူများတွေတွေ့ပါတယ်ဒါပေမဲ့ကိုရဲ့ Facebook နာမည်ကို share လို့မရအောင်လုပ်တယ်နေပါခင်ဗျာဟုတ်ကဲ့အဲ့ဒီနေလေးကိုကျွန်တော်မျှဝေပြန်มาဖြစ်ပါတယ်မိတ်ဆွေရတင်တဲ့ Facebook page ပုံစံပို့တွေအပို့တွေပါညာတော့အားလုံးကတော့တွေ့မှာပါဖြစ်ပါတယ်ပြည်သူတွေတွေ့မှာဖြစ်ပါတယ်ဒါပေမဲ့မိတ်ဆွေရဲ့နာမည်ကို Facebook မှာ share လို့မရဘူးပေါ့ခင်ဗျာအဲ့ဒီနေလေးကိုမျှဝေပြန်มาဖြစ်ပါတယ်ဒါဆိုရင်ကျွန်တော် Facebook ကိုဝင်မယ်ခင်ဗျာ Facebook ကိုကျွန်တော်ဝင်လိုက်မယ်ဝင်လိုက်ပေဆိုရင်ကျွန်တော်ဒီမှာပဲ Facebook နဲ့လုံးကြရမှာလေဆိုရင်ဒီစမ်းစမ်းဆိုတဲ့ Facebook လေးနဲ့ကျွန်တော်လုံးကြရမှာခင်ဗျာ ဟုတ်ကဲ့ဒါဆိုလို့ဆိုရင်ကျွန်တော်တို့ internet မှာကျွန်တော်တို့ဒီမှာကျွန်တော်တို့ဒီဥစ္စာတွေကိုကျွန်တော်စန်းစန်းပေါ့ခင်ဗျာ SAN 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 ကိုရေးလိုက်လို့ဆိုရင်ဒါရှာလို့ရမှာဖြစ်ပါတယ်ဘယ်လိုဆိုကျွန်တော်ရေးလိုက်မယ် SAN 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 ကိုရေးလိုက်ရင်စန်းစန်းရေးလိုက်ခကြရဲဒီမှာပေါ်လာမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီ Facebook account လေးပေါ်လာမှာဖြစ်ပါတယ်အဲ့လိုမျိုးကုနံပါတ်ကုရုပ်ပုံအဲ့လိုမပေါ်ရအောင်ပေါ့ခင်ဗျာ အဲ့လိုမျိုးတွေမပေါ်ရအောင်ရှာလို့မတွေ့ရအောင်လုပ်တဲ့နည်းလေးကိုမျှဝေပေးပါမှာဖြစ်ပါတယ်။ဒီနံပါတ်ကိုတများရှာလို့မရအောင်ပေါ့ခင်ဗျာ။အဲ့လိုလုပ်မယ်ဆိုရင်ကျွန်တော်တို့ Facebook ကိုကျွန်တော်အရင်ဖွင့်လိုက်ပါ Facebook ရင်ကျွန်တော်တို့ Facebook မှာဒီနေရာလေးကိုရှိပါတယ်။အဲ့နေရာလေးကိုနှိပ်လိုက်ပါခင်ဗျာ။အဲ့နေရာလေးကိုကျွန်တော်နှိပ်လိုက်မယ်။နှိပ်ပြီးပါလို့ဆိုရင်တော့ကျွန်တော်တို့အောက်မှာဆွဲလိုက်မယ်။ဆွဲပြီးပါရင်အောက်ဆုံးမှာဒီဂွာဆက်တင်လေးရှိပါအဲခွေးသားစိတ်ဆက်တင်လေးရှိတယ်ခင်ဗျာ။အဲခွေးသားစိတ်ဆက်တင်လေးပေါ့ခင်ဗျာ။အဲခွေးသားစိတ်ဘင်းဆက်တင်လေးကိုနှိပ်လိုက်ပါ။အဲ့နှိပ်ပြီးပါလို့ဆိုရင်ကျွန်တော်တို့ဒီနေရာမှာဗားနှိပ်ရမလဲဆိုရင် လူရုပ်ပုံနဲ့ setting လေးကိုနှိမ့်လိုက်ပါခင်ဗျာအဲလူရုပ်ပုံနဲ့ setting လေးကိုကျွန်တော်တို့နှိမ့်လိုက်ပါခင်ဗျာအဲလူရုပ်ပုံနဲ့ setting လေးကိုနှိမ့်လိုက်ပြီးွားရင်ကျွန်တော်တို့ဘာလောက်ဦးမလဲဆိုလို့ဆိုရင်ကျွန်တော်တို့ဒီမှာနည်းနည်းဆွဲတင်လိုက်ပါဆွဲတင်လိုက်ရင်ကျွန်တော်တို့ဒီမှာတော့ပုံလေးနဲ့ possibility setting ဆိုတာရှိပါတယ်အဲ possibility setting ဆိုတဲ့နေရာလေးကို prophecy setting ဆိုတဲ့နေရာလေးကိုကျွန်တော်နှိမ့်လိုက်မယ်တော့ပုံလေးနဲ့ခင်ဗျာနှိမ့်ပြီးွားလို့ဆိုရင်ဒီဆိုင်မျက်နှာရောက်လာပြီခင်ဗျာဒီဆိုင်မျက်နှာရောက်လာရင်ကျွန်တော်ဆွဲတင်လိုက်အောက်ဆုံးအကြောင်းကိုကျွန်တော်တို့တို့เอามาပြပါတယ်အောက်ဆုံးအကြောင်းမှာဗားရေးရလဲဆိုရင် ที่ออซงจองนี่บ่ครับเนี่ยที่ออซงจองตามมาเสร็จแล้วออซงจองก็บายย้ายได้เลยส่วน do you want sat engine outside or do you want so เราก็เนลุขินนะครับเนี่ยซะตัว샤ฟูเจนเนี่ยบ่ engine ตัวก็สาปูได้ engine ซะบ่ครับเนี่ย engine outside ตัวก็อะเพียงก็นี่ซะปูได้อ่ะบ่ออ Facebook ดูลิงดูยาโปรไฟล์ตี้แฟ Facebook โปรไฟล์บ่ครับเนี่ยดูยาโปรไฟล์ဆိုแล้วก็จะรอตี้แฟ Facebook โปรไฟล์โหดีดูยาโปรไฟล์ตี้แฟ Facebook ดีกว่าจีได้ครับเนี่ยดูยาโปรไฟล์ตี้แฟ Facebook โปรไฟล์ကို အဲတခြားသော engine set တွေကတခြားသော google စသည်ဖြင့် youtube စသည်ဖြင့် facebook စသည်ဖြင့်အဲတခြားသော google set တွေကနေရှာဖွေတဲ့အခါကြောင့်လို့ဆိုရင်ရှာဖွေလို့မရအများကြီးကျင်ဘူးလားဆိုလို့လေးရပါခင်ဗျကျွန်တော်တို့မှာ yes လို့ကြီးရတယ်ဆန်းဆန်းဆိုတာတွေကိုရှာလို့ရအောင် yes လို့ကြီးရတယ်အဲ့နေရာမှာ no ဖြစ်အောင်လုပ်ပြရမှာခင်ဗျဒါဆိုရင်ကျွန်တော်အဲ့နေရာလေးကိုနှိပ်လိုက်ပါနှိပ်ပြီးပါလို့ဆိုရင်ဟောကျွန်တော်ဒီကြွက်ရောက်လာပြီဒီကြွက်ရောက်လာပြီဆိုရင် aloud side engine outside of facebook to link သူရာ profile နဲ့သူရဲ့ facebook profile ကို profile ရုပ်ပုံကို profile နာမည်ကို อ่าซาเปวบด้วยตะชาตุลีซาเปวบด้วยคว้นดูทาบะดะล่ะโซเราเจอกะอะลูเนียมาฝืนดาเลยเปียวคว้นดูลาเลยเปาะครับเนี่ยดาโซยินคว้นแบปูสูโห่ให้นเลยแม้ไอ้เนี่ยเราเจอคว้นแบปูให้นเลยเปาะครับเนี่ยไอ้คว้นแบปูให้นเลยค่าอย่างงี้เอามาตะกั่วปอลามาครับเนี่ยตะกั่วปอลาเลยเอามาดิเสเบิลโซในเนี่ยมาเสร็จแล้วอายุชูว่ามิ้นเตญจาลาเลยยูวินทูดิเสเบิลพับลิคซาเลยปิดลูฤามิ้นโก샤ฝุยได้ค่า샤ฝุยราโห่เมสวเมสวคว้นแบปูโซลาเตญจาบะดะลาเปาะครับเนี่ยเตญจาเลยโซดิเสเบิลเลียวให้นไปเลยเปาะครับเนี่ยไอ้เนี่ยเม ပြန်လူကတဲ့ကိုရှာဖွေကြပါ고တင်ခွင့်မပြုဘူးဆိုရင်သေးကြတယ်သေးကြလာသေးကြပါသားလားပေါ့ခင်ဗျာသေးကြတယ်ဆိုရင် disable ကိုနေလိုက်မယ်အ නි ကြောင်ခလုတ်လေးကိုနေလိုက်မယ် disable ကိုနေလိုက်လို့ဆိုရင်တော့ပြီးသွားပြီဖြစ်ပါတယ်ခင်ဗျာဒီနေရာလေးမှာမပြရတော့ဘူးပေါ့ခင်ဗျာမဲသွားပြီဖြစ်ပါတယ်အဲ့ဒါဆိုလို့ဆိုရင်တော့အဲမစ်စုရဲ့ Facebook ပို့ရှာလို့မရပါဘူးဒါဆိုကြောင်ဆန်းကြည့်မယ်နောက်ပြန်ဆုံးမယ်ပေါ့ခင်ဗျာနောက်ပြန်ဆုံးမယ်ပြီးသွားပြီဒီနေရာလေးမှာ yes ဖြစ်နေတဲ့နေရာမှာ no လေးဖြစ်သွားပါပြီခုနကပထမက yes ဖြစ်နေတယ်ခင်ဗျာဟို no လေးဖြစ်သွားပြီဒါဆိုရင်ကိုယ့်ကိုများရှာလို့မရတော့ဘူးခင်ဗျာရှာလို့မရရင်ရလာဆိုရင်ရှာကြည့် ရှာကြည့်မယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ခုနကကျွန်တော်ရိုက်တဲ့အတိုင်းကျွန်တော်ဆန်းဆန်းဆိုတဲ့ဓာတ်လေးကိုကျွန်တော်ရိုက်ရိုက်လိုက်မယ်ပေါ်လာမပေါ်လာပါဘူးခင်ဗျာဒီမှာတော့ပေါ်နေတာပါခင်ဗျာဒါပထမရှာတာဖြစ်ရယ်တော့ရောက်ဒီမှာပေါ်နေပါလားဟောဒီပေါ်လာမပေါ်လာနောက်ခေါက်ကျွန်တော်ပြန်ရိုက်ကြည့်မယ် S A N S ပြီးရင် S A N S ဆန်းဆန်းပေါ့ခင်ဗျဆန်းဆန်းဆိုကျွန်တော်နှိပ်လိုက်မယ်ဆန်းဆန်းဆိုတဲ့နေရာလေးကိုကျွန်တော်နှိပ်ပြီးရှာလိုက်မယ်ခင်ဗျာခုနကပထမခေါက်ရှာလိုက်တဲ့အတိုင်းကျွန်တော်ရှာလိုက်မယ် เออมันซ้ําซ้ําตัวเปลี่ยนปล่อยเลยครับเนี่ย700ยังเปลี่ยนปล่อยได้เลยครับนะปล่อยได้เลยนะคือถ้าเกิดเปลี่ยนถอดได้มั้ยครับปล่อยได้เลยဆိုရင်เปลี่ยนถอดได้มั้ยอ่ะถอดหลังอยู่แล้ว Facebook อัสเนี่ยเปลี่ยนปล่อยนะครับเปลี่ยนปล่อยนี่เดี๋ยวเปลี่ยนแชร์จีนหน่อยครับนะส่วนนึงเดี๋ยวแชร์จีน SA Ansam SA Ansam Sansam ဟုတ်ကဲ့ဒါကတော့ဆန်းဆန်းဆိုတော့ဖူဖူဖြစ်နေလို့ဆန်းဆန်းနဲ့ပြန်ရှာတွေ့နေတာဖြစ်ရပါခင်ဗျာကျွန်တော်ဒီဖူဖူချိန်ပြီးတော့ကျွန်တော်ရှာရေးလိုက်ပါခင်ဗျာပပဝင်ဆိုတော့အကောင့်နဲ့ကျွန်တော်ချိန်လိုက်ပါခင်ဗျာဒီဒီကောက်လေးဒီကောက်ကတော့ကျွန်တော်ချိန်လိုက်မယ်ချိန်ရတော့ကျွန်တော်ဆန်းဆန်းအောင်ရှာလိုက်မယ်ပေါ့နော်အင်းအဲ့ဒါဆိုဒီအညာသားလေးကောက်နေရှာချိန်လိုက်မယ်အညာသားလေးကောက်နေချိန်လိုက်မယ်ပြီးရင်ကျွန်တော်ဆန်းဆန်းကိုကျွန်တော်ရှာကြည့်လိုက်မယ်ပေါ်လားမပေါ်လားပေါ့ခင်ဗျာဒါတခြားကောက်နေပါခင်ဗျာတခြားကောက်ကိုကျွန်တော်ဝင်လိုက်ပါပြီတခြားကောက်နဲ့အညာသားလေးဆိုရယ်ကောက်နေကျွန်တော်ဝင်လိုက်ပြီဝင်သွားရ�ဆိုရင်အဲ့ဒီကောက်နေကျွန်တော် အာပတ oh, ်စဝန်တော့တယ်ဟုတ်ကဲ့ဖွင့်ကြည့်လိုက်မယ်ဟောရာဇဝင်ဒီကောက်ပွင့်သွားရောအညာသားလေးဆိုတော့ကောက်ပွင့်သွားပြီပွင့်သွားပြီဆိုတော့ကကြာတော့ကျွန်တော်ဒီနေရာမှာဆန်းဆန်းကိုရှာကြည့်မယ်ဗျာ ဟုတ်ကဲ့ဆန်းဆန်းကိုရှာကြည့်မယ် S, <S okay, e e okay, A N S A N S A N ဆန်းဆန်းကိုကျွန်တော်ရှာကြည့်မယ်ရှာပြီဟုတ်ကဲ့ဒီမှာဆန်းဆန်းဆိုတဲ့ပတ်သက်ပြီးတော့တွေ့တော့ဘူးပါခင်ဗျာဆန်းဆန်းဆိုတဲ့ပတ်သက်ပြီးတော့အပေါ်တော့ဗောကျွန်တော်တို့ပိပဲဆိုတဲ့နေရာကိုကျွန်တော်နှိပ်ပြီးရှာပြပါ့မယ်ဒီပဲဆိုတဲ့လူများကိုရှာတဲ့နေရာကိုကျွန်တော်စလိုက်မယ်ဆန်းဆန်းဟုတ်ကဲ့ခုနကကျွန်တော်ရုပ်ပုံလေးဆန်းဆန်းကိုရှာမတွေ့တော့ဘူးခင်ဗျာဆန်းဆန်းတော့ရှိရဲ့ကျွန်တော်ရုပ်ပုံနဲ့ဆန်းဆန်းရှာမတွေ့တော့ပါဘူး ဟုတ်ကဲ့ဒါဆိုရင်ဆန်ဆန်လို့မပေါ်တော့ဘူးပေါ့ခင်ဗျာ။ဟုတ်ကဲ့ဒါဆိုရင်ဆန်ဆန်ရှာလို့များတော့ဖြစ်ပါတယ်။ဟုတ်ကဲ့ဒါဆိုရင်မိစေမရကိုယ့်ရဲ့ဖုန်းကကိုယ့်ရဲ့နံပါတ်ကိုသူများရိုက်ပြီးတော့ရှာလို့မပေါ်အောင်လုပ်တဲ့ညီကိုဒီလိုလုပ်လို့တင်ပါတယ်။ဒီလိုနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့နံပါတ်ကိုသူများရိုက်ရှာလို့မရအောင်လုပ်တဲ့ညီကိုကျွန်တော်မျှဝေပေးနေဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးအလုံးကျေးဇူးတင်ပါတယ်။ကျော်ရဲ့ဖုန်း profile ကိုကိုယ့်ရဲ့ဖုန်း profile ကိုသူများမချတွေးခြင်းရှင်ဆိုရင်ဒီလိုလုပ်ခေါ်လုပ်ရပါတယ်ခင်ဗျာ။ ဟုတ်ကဲ့ကျွန်တော်ဗီဒီယိုဖိုင်လေးရတယ်လာမထောင်းထောင်းမြေချင်းဗီဒီယိုဖိုင်ရနေပါတော့အောက်နားမှာစီးရနေအောင်ဆက်လိုက်ရမဲသွားအောင်နေပြီးရိုးကိုခြေပြေးချင်းမြောက်ထားပေးကြပါဦးလို့တောင်းဆိုရင်းနဲ့ကျွန်တော်ဗီဒီယိုဖိုင်လေးနေပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာအနောင်ခါလေးပြန်ဆုံတွေ့ကြပါဦးမယ်နော်ဘိုင်ဘိုင်